မင်္ဂလာရှိတဲ့ညချမ်းကိုပိုင်ဆနာကြပါစေ။ဒီနေ့ဖေဖော်ဝါရီလ10ရက်နေ့အတွက်တနိဒာအတွင်းဖြစ်ပေါ်ခဲ့တဲ့ထိတ်တန့်ရောက်သတင်းတွေကိုပြပြပေးသွားပါမယ်။ကျွန်တော်စပုတ်ကပါပရမအဆုံးပြောပြပြီးမဲ့တရင်ကတော့မထွက်ပြေးခင်လက်နက်တွေကြိုယောင်းသွားတယ်လို့အေအေထုတ်ပြန်တဲ့တရင်မှာရခိုင်ပြည်နယ်မောင်တောမြို့နယ်ကတောင်ပြိုလက်ဝဲလျာစခန်းတစ်ခုကတမိုးတွေဟာထွက်မပြေးခင်မှာလက်နက်နဲ့ခဲယမ်းတွေကိုဘင်္ဂလားဒေ့ရှ်ငွေတာကာ၁၀တန်းနဲ့ယောင်းသွားတယ်လို့အေအေကထုတ်ပြန်အသိပေးလာပါတယ်။နယ်စပ်လက်နက်ကိုင်နှစ်ဖွဲ့ဖြစ်တဲ့ ARA, RSO တို့နဲ့ကြိုတင်ညှိနှိုင်းမှုပြုလုပ်ကရောင်းချခဲ့တာဖြစ်တယ်လို့ဖေဖော်ဝါရီလ9ရက်နေ့ညမှာရခိုင်တပ်တော်အေအေကထုတ်ပြန်တာပါ။ဖေဖော်ဝါရီလ6ရက်နေ့မှာတောင်ပြိုလက်ဝဲလျာစခန်းတစ်ခုလုံးကိုအေအေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးစခန်းတစ်ခုလုံးအသိမ်းမခံရခင်ကတည်းကနေကြားဆောက်တပ်မှုတွေနဲ့ ARA RSO တပ်ဖွဲ့ဝင်တွေကြိုတင်ညှိနှိုင်းမှုပြုလုပ်ခဲ့ကထွက်ပြေးဖို့အခြေအနေကြုံလာရင်စခန်းတွေကလက်နက်ခဲယမ်းတွေကိုဘင်္ဂလားဒေ့ရှ်ငွေတာကာ၁၀တန်းနဲ့ရောင်းချဖို့ကြိုတင်ညှိနှိုင်းထားခဲ့တာလို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အာဏာသိမ်းစစ်ရဲတပ်ဖွဲ့ဝင်တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြမ်းကိုထွက်ပြေးနိုင်ဖို့ ARA အဖွဲ့အစည်းကအကူအညီတောင်းခံခဲ့ပြီးIA တပ်ဖွဲ့ကလည်းထွက်ပြေးနိုင်အောင်ကူညီပေးခဲ့တာဖြစ်ကမောင်တော်မြို့နယ်စစ်တပ်လက်အောက်ခံနယ်ခြားဆောင်တပ်ဖွဲ့တွေနဲ့ ARA American Ranger Army အဖွဲ့တို့ဟာရင်းနှီးတဲ့ဆက်ဆံရေးအပြင်အပေးအယူတွေရှိကြတယ်လို့ရခိုင်တတော်အေအေကဖော်ပြပါဗျ။တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေတဲ့မောင်တော်မြို့နယ်ကတောင်ပြိုလက်ဝဲလက်ရစခန်းတွေအသိမ်းခံလိုက်ရတဲ့အတွက်အာဏာသိမ်းစစ်တပ်ရဲ့တပ်ဖွဲ့ဝင်200ကျော်ဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ရပြီးမင်းများမှရှိတဲ့တရင်တပ်ဖွဲ့အင်အား300လောက်ကတော့ AAC မှာအလက်နက်ချအညံ့ခံခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။အခုတခါမကွေးတိုင်းနဲ့မန္တလေးတိုင်းနယ်စပ်ဖြစ်တဲ့ဂွေးချိုလမ်းခွဲမှာစစ်သားနဲ့ရဲတွေအစစ်အစစ်တင်းကြပ်နေတဲ့တရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းနဲ့မန္တလေးတိုင်းနယ်စပ်ဖြစ်တဲ့6မြို့နယ်ဂွေးချိုလမ်းခွဲကအာဏာသိမ်းစစ်တပ်အဖွဲ့ဝင်ရဲတွေဟာဖြတ်တန်းသွားလာသူတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတယ်လို့ဒေသခံတွေက The Nation Voice ကိုပြောပါတယ်။ဂွေးချိုလမ်းခွဲဟာ6ကြောက်ပရောင်းနဲ့ရေနံချောင်းမြို့တွေကိုဆက်ဆက်ထားတဲ့စုံရက်လမ်းခွဲဖြစ်ပါတယ်။6ကနေမန္တလေးကိုသွားတာဂွေးချိုလမ်းခွဲရောက်တော့မှတ်ပုံတင်တွေစစ်တယ်ကားပေါ်မှာစိတ်ဖြူနယ်က PDF အကောင့်နဲ့ရွာကကောက်မလေးတွေပါလာတာကားပေါ်ကအကုန်ဆင်းခိုင်းပြီးရစ်နေတာပတ်စံ5သုံးလားမသိဘူးတောင်းနေတာမပေးနိုင်လို့ပြောဆိုနေရတာတနားကြီးကျော်လောက်ကြာတယ်2000လောက်နဲ့မနှဲညင်ယူရတယ်ကားသမားကမနေနိုင်တော့လို့ဝင်ပြောပြတာလို့6မြို့ဒေသခံခီးသွားတို့ရောက်ကပြောပါတယ်ဂွေးချိုလမ်းခွဲတင်တာမကကြောက်ပရောင်းမြို့အဝယ်မှာလဲမှတ်ပုံတွေနေစစ်တယ်လို့သိရပါတယ်ဆိုင်ရယ်တွေကတော့အဲ့ဒီခိတ်မှာဆင်းလို့ရတယ်။ရောက်ကြလေးနှစ်ယောက်စီးလို့လည်းမရဘူး။ရွာကနေပဲတွေနှမ်းတွေကြောက်ပရောင်းသွားရောင်းမယ်ဆိုသူတို့ခိတ်ကိုဖျက်ရတယ်လေ။အနေတို့ကဒီသားခံမလို့အစစ်စဲတိတ်မလုပ်ပင်မဲ့ဘဲသွားမှလဲဘာလို့ဖို့သွားမှလဲကတော့အမြင်မေးတယ်။လူစိမ့်လို့ထင်ရင်တေချာစစ်ကြတယ်။ကားသမားတွေကတော့ရဲတွေကိုပတ်စံပေးတာတွေ့ရတယ်လို့ဂွေးချိုရွာအနီးကရွာမနေခိုင်နဲ့ရှာလောက်တဲ့သူတူကပြောပါတယ်။ဂွေးချိုလမ်းခွဲနဲ့ကြောက်ပရောင်းမြို့ဟာ9မိုင်သာဝေးရာဖြစ်ပါတယ်။မကွေးနတ်မောက်တောင်တွင်းရေနံချောင်းကဒေသခံတွေဟာပကံညာဦးပုတ်ပားကိုသွားမယ်ဆိုရင်6မြို့အထိမသွားတော့ဘဲဂွေးချိုလမ်းခွဲကနေဖြတ်ပြီးကြောက်ပန်းဘက်ကနေအသွားလာများကြတာဖြစ်ပါတယ်ခင်ဗျာနောက်ထပ်ပြပြပေးမယ့်သတင်းကတော့ပသိမ်မှာအုတ်ချုပ်ရေမှုတွေနှုတ်ထွက်လို့အာနာသိန်းစစ်တပ်ကစစ်မှုထမ်းဟောင်းတွေပြန်ခန့်နေရတဲ့သတင်းမှာအေယာဝရီတိုင်းပသိမ်မြို့နယ်အတွင်းမှာအာနာသိန်းစစ်တပ်ကခန့်အပ်ထားတဲ့ရပ်ကွက်အုတ်ချုပ်ရေမှုတွေနှုတ်ထွက်ကုန်လို့စစ်မှုထမ်းဟောင်းတွေကိုအုတ်ချုပ်ရေမှုအဖြစ်ပြန်ခန့်နေရတယ်လို့ပသိမ်မြို့ပြပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူက The Nation Voice ကိုပြောပါရတယ်။ပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလလောက်ကစပြီးအုတ်ချုပ်ရေမှုတွေဟာအကြောင်းအမျိုးမျိုးပြကနှုတ်ထွက်ကုန်လို့အခု2024ခုနှစ်နှစ်ဆပိုင်းမှာပဲစစ်မှုထမ်းဟောင်းတွေအာဏာသိမ်းစစ်တပ်နဲ့နှိစက်သူတွေကိုအုတ်ချုပ်ရေးမှုအဖြစ်ပြန်ခန့်နေရတာဖြစ်တယ်လို့ဆိုပါတယ်။ရက်ကွက်နေပြည်သူတွေကိုအာဏာသိမ်းစစ်တပ်ဘက်ကအုတ်ချုပ်ရေးမှုအဖြစ်ရွေးချယ်ခန့်အပ်ဖို့လုပ်တဲ့အခါမှာလည်းလက်မခံကြတဲ့အတွက်အခုလိုစစ်မှုထမ်းဟောင်းတွေနဲ့နှိစက်သူတွေကိုပြန်ခန့်နေရတာလို့သိရပါတယ်။ဒီ2024ခုနှစ်ပထမအပတ်အတွင်းမှာပဲစစ်မှုထမ်းဟောင်းတွေစစ်သားနဲ့ပတ်သက်တဲ့မိသားစုဝင်တွေကိုပြန်ပေးတယ်။တချို့ရက်ကွက်တွေကြတော့လေယာတူးပေးလိုက်ပြီးတာနဲ့ထင်ရွေလုတ်တဲ့အတွက်ရပိုင်းအတွင်းမှာပဲပြန်ဖြုတ်တာကိုခံခဲ့ရပြီးတော့မှအခုတခါရက်ကွက်မှာရှိတဲ့အယံမီတက်လို့ခေါ်တဲ့တက်ချက်အဆင့်ပေါ့နော်အဲ့လိုမျိုးတွေကိုရွေးပြီးတော့မှလှုပ်ခိုင်းနေရတဲ့အဆင့်အထိကိုရောက်နေပါပြီလို့ပသိမ်မြို့ပြပျောက်ကြားတက်ဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်နှုတ်ထွက်သွားတဲ့အုတ်ချုပ်ရည်မှုတွေဟာလုံခြုံရေးအခြေအနေအရနှုတ်ထွက်သွားတာမျိုးရှိတယ်လို့ရက်ကွက်နေပြည်သူတွေရဲ့လေးစားထောက်ခံမှုကိုမရလို့နှုတ်ထွက်သွားတာမျိုးတွေရှိနေတယ်လို့လည်းသူကဆိုပါတယ်ပသိမ်မြို့အတွင်းကရက်ကွက်12 13 14တို့ဘက်မှဆိုရင်နေမြေမှုတွေရက်ကွက်အုတ်ချုပ်ရည်မှုတွေကိုမကြခဏဆိုလို့အပြောင်းအလဲလုပ်နေရတယ်လို့လည်းသိရပါတယ်ခင်ဗျာအ
ခုနောက်ဆုံးပြပြမဲ့တဲ့ရင်ကတော့ကနန်ရွာလေးချောင်းတိုက်ခိုက်မှုကိုစစ်ရွာဆွဲမှုအဖြစ်တတ်မှတ်ဆွဲဆိုဖို့ Amnesty International အဖွဲ့ကထုတ်ပြန်လိုက်တဲ့သတင်းမှာလွန်ခဲ့တဲ့ဇန်နဝါရီလအတွင်းကပြည်သူ18ဦးသေဆုံးခဲ့ရတဲ့ကနန်ရွာလေးချောင်းတိုက်ခိုက်မှုအတွက်မြန်မာအာဏာသိမ်းစစ်တပ်ကိုစစ်ရွာဆွဲမှုတွေနဲ့တတ်မှတ်ဆွဲဆိုတင်ကြောင်း Amnesty International အဖွဲ့ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်မြန်မာအာဏာသိမ်းစစ်တပ်ဟာလွန်ခဲ့တဲ့ဇန်နဝါရီလ9ရက်နေ့တုန်းကစကိုင်းတိုင်းအတွင်းကကနန်ရွာမှာရှိတဲ့စိန့်ပီတာနှစ်ချင်းခရယံဖျားရှုခိုးကျောင်းအနီးကနေရာ3ခုကိုလေကျောင်းကနေဘုံကျစ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တနင်္ဂနွေနေ့ဖျားကျောင်းအစီအစဉ်အတွက်ဖျားကျောင်းကိုရွာသားတွေရောက်ရှိနေကြချိန်တိုက်ခိုက်မှုဖြစ်ပွားခဲ့တာကြောင့်ခလေးငယ်2ဦးအပါအဝင်ရွာသား18ဦးအထိတေဆုံးခဲ့ရတာဖြစ်ပါတယ်။ Amnesty International ကတော့ဒီဖြစ်စဉ်မှာအနာသိန်းစတက်ကဖျားရှုခိုးကျောင်းအနီးနေရာ3ခုကိုလေကျောင်းကနေဘုံကျိခဲ့တာဖြစ်တဲ့အကြောင်းဓာတ်ပုံနဲ့ရုပ်တံဖိုင်တွေအရခွဲခြမ်းစိုက်ဖျားမှုတွေပြုလုပ်ထားတဲ့အပြင်မျက်မြင်သက်သေတွေရဲ့ပြောဆိုမှုတွေကိုပါဖော်ပြထားပါတယ်။စကိုင်းတိုင်းထဲမှာရှိတဲ့ကနန်ရွာဟာအိန္ဒိယနယ်စပ်နဲ့လဲတိမ်မဝေးတဲ့နေရာမှာတည်ရှိတာဖြစ်ပြီးအာနာသိန်းစတဲ့ရဲ့လေကျောင်းတိုက်ခိုက်မှုအတွင်းလူပေါင်း20ထက်မနည်းဟာလဲထိခိုက်ဒဏ်ရာရခဲ့ကြပါတယ်။ဒီလိုထိခိုက်နေတာမှုတွေဟာလေကျောင်းတိုက်ခိုက်မှုရဲ့ဓာတ်ရိုက်တက်ရောက်မှုဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပြီးပူးတွဲဖော်ပြထားတဲ့ဓာတ်ပုံနဲ့ရုပ်တံဖိုင်တွေအရထိခိုက်ပျက်စီးမှုတွေဟာ250ကီလိုဂရမ်အလေးချိန်ရှိတဲ့ဘုံးပေါက်ကွဲမှုကြောင့်ဖြစ်ပေါ်တဲ့ထိခိုက်ပျက်စီးမှုတွေအဖြစ်ကိုက်ညီမှုရှိတယ်လို့ဆိုပါတယ်။အာနာသိန်းစတပ်ဘက်ကတော့ဒီတိုက်ခိုက်မှုဟာသူတို့လက်ချက်မဟုတ်ကြောင်းငြင်းဆုတ်ထားပြီးအဲ့ဒီအချိန်တုန်းကအဲ့ဒီဒေတာကိုလေရင်ပြန်တန်းခဲ့ခြင်းမရှိဘူးလို့ပြောဆိုထားပါတယ်။ဒါပေမဲ့တိုက်ခိုက်မှုဖြစ်ပွားတဲ့အချိန်ရိုက်ကူးထားတဲ့ရုပ်တံဖိုင်တစ်ခုကိုစစ်ဆေးချက်အရ A5 တိုက်ခိုက်ရေးဂျက်လေရင်တစ်စီးဒွာအပေါ်ကဖြတ်တန်းသွားခဲ့တာကိုတွေ့ရတာဖြစ်ပြီးတရုတ်နိုင်ငံကထုတ်တဲ့အဲ့ဒီလေရင်တွေကိုမြန်မာစစ်တပ်ကသာအသုံးပြုတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မန္တလေးမှာရှိတဲ့တရက်ဦးလေကျောင်းအခြေဆိုင်စခန်းရဲ့ဂျိုရိုတပ်ပုံတွေအရလည်းအဲ့ဒီနေ့မနက်ခင်းမှာ A5 ဂျက်လေရင်တွေထွက်ခွာမှုနဲ့ဆင်းသက်မှုတွေရှိခဲ့တဲ့အကြောင်းထုတ်ပြန်ထားပြီးအဲ့ဒါတွေဟာကနန်ရွာတိုက်ခိုက်တဲ့ဖြစ်စဉ်နဲ့ကိုက်ညီမှုရှိတယ်လို့လည်းဆိုပါတယ်ခင်ဗျာ။နားဆင်ပြကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice ဟာနေ့စဉ်သတင်းနဲ့သတင်းဆောင်ပါတွေအပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေရမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။